ရှင်တော်လှန်ရဲဘော်များအားလုံးနဲ့တော်လှန်ပြည်သူများအားလုံးဘေးရန်ကင်းကွာရှင်လန်းချမ်းပါကြပါစေရှင်တရက်12လ2025ရက်နေ့တရက်တာတွင်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုနှင့်ခဲယမ်းရိတ်ခါထောက်ပိုးမှုမှတ်တမ်းများကိုကျမတို့ဝင်းဟင် channel မှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဗန်မောင်မျိုးနယ်တနေရာသို့တရဝူးလေတပ်မှတက်သော Jet Fighter တစ်စီးဖြင့်မနက်9:32မိနစ်9:36မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ပြီးဟုံးမလင်းလေတပ်မှတက်သောဝိုင်တွဲစစ်ထောက်ပို့ဘုံကျဲလေရင်တစ်စီးဖြင့်မနက်9:43မိနစ်ခန့်အချိန်တွင်လေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဟာခါမြို့နယ်တနေရာသို့မိထီလာလေတပ်မှတက်သော Jet Fighter တစ်စီးဖြင့်မနက်17:25မိနစ်17:28မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဗမော်မြို့နယ်တနေရာသို့မြစ်ကြီးနားလေတပ်မှတက်သော Jet Fighter 2စီးဖြင့်နေ့လယ်12:54မိနစ်တနာရီခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်ဗမော်မြို့နယ်တနေရာသို့မြစ်ကြီးနားလေတပ်မှတက်သော Jet Fighter 2စီးဖြင့်မနက်10:59မိနစ်17:23မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်။ချောင်းဦးမြို့နယ်တနေရာသို့မုံရွာနမခမှတက်သောဂျိုင်ရိုကော်ပတာ2စီးဖြင့်နေ့လယ်2:10မိနစ်2:17မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှုများပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်။မင်းတပ်မြို့နယ်တနေရာသို့တရဝူးလေတပ်မှတက်သော Jet Fighter တစ်စီးဖြင့်နေ့လယ်2:48မိနစ်2:49မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်။ဖလန်းမြို့နယ်တနေရာသို့တရဝူးလေတပ်မှတက်သော Jet Fighter 2စီးဖြင့်ညနေ4:03မိနစ်ည9:32မိနစ်9:36မိနစ်ခန့်အချိန်တို့တွင်လေကြောင်းတိုက်ခိုက်မှု4ကြိမ်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်။ဖလန်းမြို့နယ်တနေရာသို့မိထီလာလေတပ်မှတက်သော Y8 စစ်ထောက်ပို့လေယာဉ်တစ်စီးဖြင့်မနက်9:33မိနစ်ခန့်အချိန်တွင်စတင်ပြန်ဝဲကာခဲယမ်းရိတ်ခါထုတ်များကျဲချထောက်ပို့သွားခဲ့ကြောင်းသိရှိရပါသည်။တရက်12လ2025ရက်နေ့တွင်အကြမ်းဖက်စစ်ကောင်စီအနေဖြင့်တရဝူးလေတပ်နေပြည်တော်မကွေးမြစ်ကြီးနားမိထီလာလေတပ်များမှ Jet Fighter Y12 Y8 ဂျိုင်ရိုကော်ပတာနှင့်ပါရာမော်တာများပြန်တက်မှုအကြိမ်ရေ28ကြိမ်ခန့်ရှိခဲ့ပြီးစကိုင်းတိုင်းကချင်ပြည်နယ်ချင်းပြည်နယ်တို့တွင်လေကြောင်းတိုက်ခိုက်ပြန်တက်မှု16ကြိမ်ခန့်ပြုလုပ်သွားခဲ့ကြောင်းသိရှိရပါသည်မိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုအန္တရာယ်များမှကာကွယ်နိုင်ရန်ဝေဟင်သတင်းပေး Telegram Channel အားစောင့်ကြည့်ခြင်းမိမိနယ်မြေရှိသက်ဆိုင်ရာတော်လှန်ရေးတပ်ဖွဲ့များ၏သတိပေးထုတ်ပြန်ချက်များကိုလေးစားလိုက်နာ၍နေထိုင်ကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်ယခုဖော်ပြခဲ့သောသတင်းများမှာကျမတို့ဝေဟင် channel မှလက်လှမ်းမိသလောက်ရရှိထားသောသတင်းများဖြစ်ပြီးကျမတို့မရရှိခဲ့သောလေကြောင်းတိုက်ခိုက်မှုများလည်းကြန့်ရှိနေနိုင်ပါသေးသည်မိဘပြည်သူများအနေဖြင့်လေရင်ဖြတ်တန်းသည့်သတင်းနှင့်လေကြောင်းတိုက်ခိုက်မှုများကိုသိရှိရပါကဝေဟင် Telegram Channel ၏သတင်းလက်ခံအကောင့်ဖြစ်သောဝေဟင် Scalper သို့ဆက်သွယ်သတင်းပို့ပေးချပါရန်မေတ္တာရက်ခံအပ်ပါသည်ရှင်ယခုကဲ့သို့လေကြောင်းတိုက်ခိုက်မှုသတင်းများအားကြည့်ရှုနိုင်ရန်ကျမတို့ဝေဟင် YouTube Channel အား Like and Subscribe ပြုလုပ်ထားပေးကြပါဦးရှင်မိဘပြည်သူရဲဘော်များအားလုံးဘေးကင်းလုံခြုံကြပါစေ။